ဆိုတာအလုံးအလန္ဒငါးပါးကိုရှစ်ခိုးပါဤဖျာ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 းအလန္ဒငါးပါးကိုရှစ်ခိုး
ဒီကနေ့ဘုရားကိုယ်တော်များဓမ္မစကြာတရားဟောပြီးလို့ရာဇကြီးကိုရောက်လို့၃ရက်မြောက်တဲ့နေ့ဆိုကြပါစို့အဲ့ဒီနေ့မှာဘုသူတွေရောက်လာတယ်လေရှင်သာရိပုတ္တရာရှင်မောကလန်တို့ရောက်လာကြ ရှင်သာရိပုတ္တရာရဲ့မေတော်ကြီးသည်မိစ္ဆာဒိဋ္ဌိဖြစ်နေတော်လဲသားတော်ကြီးရဲ့တရားကိုနာရမှာမြည်ရကြရလို့တရားနာရေးငိုရသည်လို့ဘုန်းကြီးအမိတတ်ထားခြင်းဖြစ်ပါရှင်သာရိပုတ္တရာရဲ့အဖေနဲ့အမေက ဝေကန္တပုန်နာကြီးနဲ့တာရီပုန်လေးမှာဝေကန္တပုန်နာကြီးတာရီပုန်လေးမှာယူပတာရီလို့လည်းခေါ်ပါတယ်ရကောင်းတယ်ရူပတာရီပေါ့မှန်နော်အဖေဝေကန္တအမေတာရီပုန်လေးမှာအဖေကဘယ်သူပါလိမ့်အမေကမွေးချင်း9ယောက်ရှိ မွေးချင်း9ယောက်ဆိုတာဝင်ကန္တနဲ့သာရီပုန်လေးမှာကမွေးထားတဲ့သာသမီ9ယောက်ပြောတယ်ရှင်သာရီပုတ္တရာမွေးချင်းယောက်ျားလေးယောက်မိန်းကလေး3ယောက်ယောက်ျားလေးယောက်ကဥပတိတ္တဥပတိနာစုံဒယေဝရသာလေးယောက်ဇာလာယေဥပဇာလာယေတိတုပဇာလာယေသမီး3ယောက်ပေါင်း9ယောက် ယောက်ျားလေးယောက်ဘုန်းကြီးပြောဦးမယ်မှတ်စမ်းပါဥပတိတ္တဥပတိနာစုံဒယေဝရပြောကြည့်စမ်းပါဟုတ်ပြီမင်းကလေး3ယောက်ပြောစာလာယေဥပစာလာယေတီတုပစာလာယေလာပါဦးစာရီတပြုံ ສາລາຍະឧបສາລາຍະຕີຕູປສາລາຍະເດີ້ດີດາສາລາຍະឧបສາລາຍະຕີຕູປສາລາຍະຕົງຍောက်ບ້ານເບິ່ງຍောက်ໂຕຄົນລະຍောက်ປ້ອງເນາະປ້ອງເນາະລະອະກົ່ງລົງປ້ອງໄລ່ດອກຄົນລະຍောက်ມັນລະຍະດະກະມະດີຈາດໍປ້າເດອະກົ່ງລົງບໍ່ສູດັດດອກອພາດີສາລາ စာလာစာလာစဘာကြီးနေကုန်ကြကြီးစာကြီးလာနေတိုင်းမှတ်မိပါပြီဥပတိတ္တဆိုတာရှင်သာရိပုတ္တရာအလောင်းအကြီးဆုံးပေါ့သူ့တငယ်ချင်းကမောကလိပုံလေးမကြီးကမွေးဖွားတဲ့ကောလိတာလို့ဒီလိုခေါ်ပါတယ်နာလကယွာကြီးပါ အကြီးဆုံးဖြစ်တဲ့ဥပတိတ္တအကြောင်းပြုပြီးတော့မှဲ့လို့ဥပတိတ္တအယတ်မှာဖွားတဲ့ရှင်သာရိပုတ္တရာအလောင်းရှင်မောကလအလောင်းကောလိတကိုအမိပြုပြီးတော့ကောလိတအယတ်ဒါကြောင့်ဥပတိတ္တနဲ့ကောလိတတငယ်ချင်းနှစ်ယောက်အရွယ်ရောက်တော့လဲအိမ်တောင်မပြုကြဘိဓိသာရမင်းကြီးရဲ့တောင်ထိတ်နှစ်ခတ်ပွဲတော်ပင်သွားပြီးတော့ပျော်ပါကြ ရှင်မင်းကျင်းပါတဲ့ဘွယ်ကိုတစ်ခတ်ဆုံးတဲ့တစားမုံမြူတိန်ကိလေတစားမုံလားဒါကြောင့်စာရေးဆရာများရေးကြမြို့ရင်းငယ်သွေးဟင်မလို့ငွေနှင်းငါဆိုရေးဘူးလားပြေသာရှုတိုင်းရဲ့ပြော
ช่วยจีโยตายาเนอะอมลิอุลาเป็นดาบยาพ่อหน้าทองเนี่ยป้าบาร์เอริเทมิวเดนกินเนี่ยเดาเจ้ามองลายุสูบิเมลุขันยาลุจุดดูเย่คืออาขาจามาจีตะลุงมามาปอเร่เดาเจ้ามองลาบีเรจงเงยจาวาบีเด็กข้าอัตวาอัลลาจีบูตองเบียนเสียรีเขยินตัว พ่อพี่นี่พี่จะลูรีพ่อพี่นี่อูรีเลยพ่อพี่นี่อดีตนั้นเนี่ยพ่อพี่ก็มีสิบวันเลยพ่อพี่ก็มีแต่ยังสิจะว่ามาขยันจะจุดดูยันลานี่เพราะว่าฉันจะยังไม่อะไรปนแล้วตัวนี้ตัวปีต่อปีจ้ะเสียนาฬิกาปุ๊บแต่ละอารมณ์มาเปลี่ยนไหนไม่เปลี่ยนไหนมาดูดียันน่ะยิ่งก็ว่าจีเดลูรีก็ตุจีเลย ว่าจีเดลูเรจีไรโตเตปิโอจาบาลาที่ลูเรมาเตียรอหูลูลูเนเตปิโอจาบาลาฮอริลูลูย้อยวันเนปัวจีนี่เดลูมันนี่เดลี่อากงเดียไม่อุปติตามิงโกตีลันลูมาลามันลูฟูเมลเลตุยา โลกาจีเตระเนียชีมาเตระเนียชีอาบาลีเมมาเตระเตยาวยาองชาจีเนมาเตระเนียกุงายาวองตัวจีเนตาวิกาเวจีเอเปิดใจเปิดใจเนียดีตาวิกาเนียวขมยาดูยาบุตรละยาบาลเวทัวกระเดกาฮูซิเนบาซิโตเอริซิ อะไรสิสุดาเลยหัวสิเวลาเวลามันบาบุเวจีจะโดนบาวนาเร็ตชูกะเวจีตัวกระเดกดีขึ้นกันลุยเบบาวนามาบาวนายมุกแล้วเขยันตัวบีกามาตัดตัวรีกามาอายุยาวนี่น้องมูนี่เด็กชิงกูจีอะคูดียันนับยุกตะเวจีเนี่ยต้องวิกาพิมาเปียวกูก่อนอีกตัดทวนละเอ้ยตั้งเงี้ยสิ กูไม่ได้ตาอะไรกว่าไม่ไม่น่าจะลาบกว่าคงว่าไม่ต้องมีการก้าวหน้าลาบกว่าไม่ต้องมีนักกัดก้อนอีกตาลาอีกตากว่าเปลี่ยวไปเลยดอกอากาศอะไรก้าวไล่ตาคงว่าเราไม่ต้องมีสุดหรอกอันนี้เส้นดอกตะคงลงตูไม่เล่าเดียร์เนี่ยไม่ใช่หรอ แกซาลีบีไลเมดลีงอไลถ้าเราเมาไม่ได้รีบป่วยบีเลยมาบีอันไหนนะวะว่าซาลีบีเราเมาบีอันไหนไม่ต้องมีอะไรสักคำหนึ่งเลยไม่สิลีเลนโยนเนี่ยใช่บาบิโอเดชเวก้าบีเลกูไลปูมาลาโซเมื่อกูโยนฮัลลูลูงาโยนฮัลลูลูยังไงเนาะว่าลูกเจ้าเจ้าพี่ ที่แท้ผมว่าท่านจะอะไรดีมาป่วยไหมอากูยังเนี่ยถ้าเกิดพี่เลี้ยงไรไหมสู้ว่ากันเนี่ยนี่จะบอกว่ายังเว้นพี่เลี้ยงไม่สู้ลูกถ้าจะเอาเลี้ยงพี่ต้องมาพี่ไหนมุ้งทุกคนนี่เดี๋ยวจะมีสิเลี้ยงเนี่ยมาใช่ไหนนอนเลยถ้าไม่ได้ต้องมุ้งสู้ลูกเอาเดี๋ยวสู้เนี่ยจะพี่บอกถ้าจะเอาที่จะนับยี่ตาเย่จีอากูหัวมาป่วยจีเย่ป่วยจีเย่ ไม่สิเลยแล้วโยนเนี่ยเชยเชยจ้าดอกกอลิตาจีก็ลาบกว่าลาไรจ้ะความจริงมึงต้องเงี้ยที่ฮะไม่ไม่ลาจีฮะกว่าไม่มาดูนายยาพิษดอกอ๋อมวยอะไรกันไม่ไม่สิงานยาพิษดัดดูด้วยบูดันนะยาพิษลงหัวกว่าบุกว่าไม่ไม่กันเนี่ยสูดลงไรกันสูบาบุกว่างานไม่ยาสูบาบุกไม่มาพิษลงไหม เฮ้ยงั้นไม่น่าดีดูกว่าฮอริป่วยจีนี่เรื่องลูเรมาเกิดเรื่องลูกเป็นยาวป่าวะอ่าไม่ละกูนุ่งเวียจะมาบอกว่าจะมีไม่เนี่ยงานเนี่ยก็ดีเรื่องลูเรียนลันลูมาลาเป็นลูมาเลยกว่าดูเล็กดีจะมาบอกเอ้ยถ้าเราโลกาจีเรื่องเนี่ยสิ่งมาเกิดเรื่องเนี่ยสิ่งเลยไหม
ตังเอยอัตเตมะลุตเตโลกะยีเดงามะเปียวไนผู้มะเตเรเตยะหูยะอ๋องชาจินเนมะเตเรเนยะกูงายอกอ๋องตวาจินเดเฮ้ถ้าพี่เมอะจังก้องงาเล้นไล่เมอ๋อก้องมิตวาจะเว่นเนี่ยงาเซซีเนี่ยตะกว่าจะไปหันหุจะ ပရဝေဟန်လေးပေါ့မသေးတဲ့တရားရရင်လုံးလို့ရှောက်ပြီးတော့ဆရာဆရာလိုက်တာတကယ်သိသိဆရာကြီးထံရောက်သွားဒိဋ္ဌိကောင်းဆောင်ကြီးသိသိဆရာကြီးထံရောက်တော့သိသိဆရာကြီးသင်ပေးတဲ့ပညာတွေအကုန်တက်ဉာဏ်ကသိကောင်းဆရာကြီးပညာဒါပဲလားဒါပဲကွာတဲ့မင်းတို့ကဉာဏ်တည်းကောင်းငါပညာအကုန်ပဲ ဒါဖြင့်ဆရာကြီးပညာလည်းမသေးတဲ့တရားမဟုတ်ထွက်ရှာကြသူလို့တငယ်ချင်းတစ်ယောက်ထွက်ရှာကြသူတို့မေးတဲ့ပြဿနာကိုတိုင်းသူပြည်သားကမဖြေနိုင်တိုင်းသူပြည်သားမေးတဲ့ပြဿနာကိုပဲသူတို့ကဖြေနိုင်ခဲ့သည်သူသေးဘူးဆရာဒီကနေ့တော့တစ်ယောက်တလွဲလမ်းခွဲပြီးတော့ရှာကြ ဖယားကိုယ်တော်ရကလေးရာဇရှင်ရောက်ပြီလို့သုံးရောက်တယ်နေပြေစဝက်ကြီးငါဥမအငယ်ဆုံးဖြစ်တဲ့အတ္တစီရဟန္တာမထေကြီးကလည်းဆုံးခံကြွအလားရှင်သာရိပုတ္တရာအလောင်းဥပတိတ်တာနဲ့လမ်းမှာဆုံရဟာတဲ့ကြီးညိုစရာကောင်းတဲ့ပုဂ္ဂိုလ်ကလားအင်းဒီကြီးကလည်းကောင်းလိုက်တာအင်းကြည့်ဆောင်ပါ ငါတို့နဲ့လည်းမတူတမူချပြီးတော့သွားကုန်လာကုန်ကြည်ပုံရှုပုံကိုတွေ့လျက်ကြည်ညိုစရာကောင်းလိုက်ပါပြီရှေ့သောကြည်ချင်းဒေသောကြည်ချင်းလက်ကိုကွေးချင်းဆန်တန်းချင်းအစရှိတဲ့ဖြင့်သူရဲ့အမှုရာအမှန်တော်များတဲကြည်ညိုစရာကောင်းပါလားတလုံး မသိတဲ့တရားကိုရထားတဲ့ပုဂ္ဂိုလ်ရင်လည်းဖြစ်ရမယ်အာသဝကုန်ခန်းတဲ့ယဟန္တာကြီးရင်လည်းဖြစ်ရမယ်ဒီပုဂ္ဂိုလ်နောက်ကလိုက်ပါမင်းမယ်ဆိုပြီးနောက်ကလိုက်သွားဇယတ်တစ်ခုရောက်တော့ပြုတ်တဲ့နယ်ဝတရားကြီးပြုတ်လို့ရှင်များတဲ့အရှင်ဘုရားဒီဘာကိုကြီးမှန်းပြီးတော့ယဟန်ပြုလာပါတယ်ခရယအရှင်ဘုရားရဲ့ဆရာကဘယ်လိုလဲခရယ အရှင်ဖယားတို့ရဲ့ဆရာကဘယ်လိုအယူဝါဒရှိသလဲဖယားအရှင်ဖယားတို့ကျင့်တဲ့တရားကိုတပည့်တော်တို့မကျင့်ရဘူးလားဖယားကျင့်ကောင်းတဲ့ဆိုရင်လည်းညွန်ပြပါတပည့်တော်ကျင့်မရစေအဲ့ဒါလို့လျှောက်တော်ရှင်အတ္တသီမထေရကစဉ်းစားခက်တယ်သာသနာအပြင်ဘက်ကပရဝေဟံအဲဖယားကိုရောမြတ်ကြီးနဲ့မှာသင်လျော်မှာ သူတို့လေအကျိုးတင်အကြောင်းတင်ပြောပြရမှာပေါ့ငါရှင်နဲ့ငါကြီးမှန်းပြီးရဟန်းပြုလာတာကတော့နိဗ္ဗာန်ပဲငါရှင်ဖယားနိဗ္ဗာန်ဆိုတာဘယ်လိုဟာလဲဗျာငါရှင်နိဗ္ဗာန်ဆိုတာဇာတိစရာဗျာဒီမရဏဘယ်ကြီးလေးဝမှာလောကင်းပြီးတော့ ဟောဒီလောကီနဲ့မှလွန်မြောက်တဲ့လောကုတ္တရာအထုအထက်ပေချင်းကိလေနေရာကိုနိဗ္ဗာန်လို့ခေါ်တယ်ငါရှင်ဟဲ့ခုတ်ပြီးဟဲ့ကြပြီဥပဒိတ်တာမင်းလိုချင်တဲ့အမြတ်အရာသာကိုရထားတဲ့ပုဂ္ဂိုလ်နဲ့တွေ့ပြီးငါရှင်နဲ့ငါဆရာကတော့ဖယားကိုရမဖြစ်တယ် ငါကယဟန်ဖြစ်လာတာကလည်းသိမ့်မကြသေးတော့များများလည်းမဟုတ်တတ်ဘူးငါတို့ဆရာဘုရားကမှကုန်စင်အောင်ဟောတော်မူနိုင်တယ်မှန်လားပါဗျာရှင်မရတတ်တလို့ဟောပါဗျာတပည့်တော်နီးတထောင်ခြံရောင်ပြီးတော့စင်ငင်နိုင်တဲ့ပညာရှင်တယောက်ပါဗျာတပည့်တော်အမိနဲ့ဟောပြပါဗျာဆိုတော့မှရှင်အတ္တသီမထေရက
ရေတော်ဟေတုဘဂဝါတေတံဟေတုံတထာဂတောအာဟာတေတိသနိရောရောဧဝဝါဒီမဟာသမနောလို့ဒီကထာဟောပြငါရှင်တေဘူးမကသင်္ခါရတရားတွေသည်ဖြစ်ပြီးတော့လည်းပဲပြတ်သွားတတ်တဲ့သဘောရှိတဲ့ငါရှင်ရဲ့အဲ့ဒီဖြစ်ပြီးတဲ့ပြတ်သွားတဲ့တဘာဝတွေကိုဆွဲလန်းခင်မင်းနှစ်သက်နေမယ်ဆိုလို့ရှိရင်လေငါရှင်မချမ်းသာဘူးဆင်းရဲခြင်းနဲ့သာကြုံတွေ့ရမယ်ငါရှင်ပေးတယ်လည်းလည်းလည်းစဉ်းစားနားထောင်နော်ဖြစ်ပြီးပြတ်တတ်တဲ့တဘောတွေကိုခမည်းတော်ကျွတ်တို့ခင်တွဲနေလို့ချမ်းသာတယ်မရှိပါဘူးပြိဿပိန်ဒီပေါလည်းမချမ်းသာဘူးကတိကရာချီးပြီးတော့ရတော့မချမ်းသာဘူးမရှိတော့တောင့်တရတဲ့ရှိတော့ကြောက်ကြရတဲ့မျိုးဒါကြောင့်မမြဲတဲ့တရားတွေခင်တွဲပြီးတော့နေရင်ဆင်းရဲတဲ့ငါရှင်ရဲ့အဲ့ဒီဆင်းရဲတဲ့တရားကလည်းအကြောင်းမရှိဘဲမလားဘူးဒီဆင်းရဲတဲ့ဆိုတာအကျိုးသစ္စာဒုက္ခသစ္စာခေါ်တယ်ငါရှင်ရဲ့ထိုဆင်းရဲတဲ့ဒုက္ခသစ္စာရဲ့အကျိုးဖြစ်တဲ့တရားကတော့ဆွေလန်းခင်မင်လိုချင်နှစ်သက်မှုဆိုတဲ့လောဘတဏှာသမုဒယသစ္စာခေါ်ရငါရှင်ရဲ့ဒုက္ခဖြစ်တာဆွဲလန်းလို့ဆွဲလန်းဖြစ်တာကြောင့်သစ္စာဒုက္ခဖြစ်တာကြောင့်သစ္စာလောကီသစ္စာနှစ်ပါးလို့လည်းခေါ်ရငါရှင်ရဲ့အဲ့ဒီလောကီသစ္စာနှစ်ပါးမှလုံးမြောက်အောင်လို့ထိုဒုက္ခသမုဒယနှစ်ပါးကိုလုံးမြောက်ပြီးတော့ရောက်သွားတဲ့ထုတ်ရာမြင့်ရာဖြစ်တဲ့နိဗ္ဗာန်ကိုនិရောဓသစ္စာလို့ငါတို့မြတ်စွာဟောတော်မူတယ်ငါရှင်ရဲ့ထိုនិရောဓသစ္စာကိုမျက်မှောက်ပြုတာပြုကြောင်းဖြစ်တဲ့လံကောင်းတဖွဲ့မဲ့ခင်ရှိသွဲကိုလည်းငါတို့မြတ်စွာဟောတော်မူတယ်ငါတို့ဆရာရဲ့အယူဝါဒဒီလိုရှိတယ်ငါရှင်ရဲ့ငါတို့ဒီလောက်ဟောတတ်တာပဲလို့ပါဠိကလေးဟောပြအနှစ်တေကိုတရားနာပြိတ္တပြီးဆုံးအောင်ခွဲဝေတော်မမူပါနဲ့ဗျာတရားနာပြိတ္တရေပါဠိလေးရုခာမြနဲ့နှစ်ပါရမှာမဆိုင်နောက်နှစ်ပါရဖိုးကြမှာနာရလျင်မြန်လေနော်တဂါထာရဲနဲ့သောတာပန်ဖြစ်ခမည်းတော်ဖြစ်ကျုပ်အမြုပ်ထွက်အောင်ဟောရပါမှဖြစ်ကြလေပဲဖြစ်အောင်မလို့ခမည်းတော်ဟောနေတဲ့ဘုန်းကြီးလည်းဘာမှမဖြစ်တဲ့လူချင်းလားဆုံးနေကြလို့ဘာမှမရကြသေးဘူးဒါပဲမလို့တရားနာပိဋကကြီးတလုံးမှတ်မိမှတ်မိစွတ်တူလဲအကျိုးရှိခင်ဗျားတို့လဲအကျိုးရှိဟောနေရပါတယ်ဗျာရှင်များတပည့်တော်တန်ငယ်ချင်းရှိပါသေးတယ်ဆိုင်းငံ့တော်မူပါအောင်ဗျာအဲ့ဒါလို့လျှောက်ထားပြီးလက်ဥကလေးချီရှိခိုးပြီးတော့ပြန်ခဲ့ဒါနဲ့တရားနာပိသရှင်မောကလအလောင်းဖြစ်တဲ့ကောလိတာသူကတဆင့်ဖောက်တယ်ချတော့ကောလိတာလည်းသောတာပန်ဖြစ်ဒီလိုသောတာပန်နေဖြစ်ပြီးတော့သိသိဆရာကြီးဒိဋ္ဌိကြီးထံကတ်ကြဆရာကြီးရဲ့ဆရာကြီးပညာကအမြိတ်အရာသာကိုတွေ့နိုင်တဲ့ပညာမဟုတ်မှားနေပါတယ်ဆရာကြီးရဲ့ဆရာကြီးအယူတွေစွန့်ပြီးတော့လိုက်ခဲ့ပါတော့ဘောရမဖရာဆိုတာပွင့်တဲ့ကျွန်ုပ်တို့သွားကြမယ်ဟေးလိုက်နိုင်ဘူးกว่าမလိုက်နိုင်ဘူးกว่าတဲ့မင်းတို့ကဥပမာပြောမဟေးမင်းတို့ကဥပမာပြောမဟေးခံအိုးတဲအိုးကြီးကနေပြီးတော့လက်စခွဲအိုးလေးဖြစ်အောင်ပြောင်းလို့ရမလားဟေးမရပါဘူးခင်ဗျာမရပါဘူးဆရာကြီးပေါ့เออငါကမင်းတို့တပည့်ပေါင်းများစွာရဲ့အပေါ်မှာဆရာလုံနေတဲ့ခံအိုးတဲအိုးကြီးกว่าဒီခံအိုးတဲအိုးကြီးကနေပြီးတော့မရနိုင်တဲ့မင်းတို့ပြောတဲ့ဂေါရမရဲ့ခံမှာလက်ဆွဲအိုးအဖြစ်နဲ့ပြောင်းပြီးငါတပည့်မခံနိုင်ဘူးกว่าမင်းတို့ကသွားကြငါမလိုက်ဘူးဒ
ဒါပေမဲ့မင်းတို့မှားလိုက်မဟဲ့လောကကြီးလူမိုက်နဲ့လူလိမ္မာပဲတင်းကဗျာဆရာကြီးတဲ့လူမိုက်ကများပါတယ်ခင်ဗျာအေးမင်းတို့လိုလူလိမ္မာတွေခေါ်ရမထန်သွားပြီမဲ့လို့လူမိုက်တွေတော့ငှထန်ကြံလေဥမဘောလျှော့ဘူးလျှော့ဘူးမှန်မှန်တော့ပြီးတယ်နောက်မဆုံးဘူးရှေ့ဇွတ်တိုးရှက်ရမ်းရမ်းလာပေါ့မမှန်သိရသားနဲ့တချို့ရှက်ရမ်းရမ်းနဲ့နောက်မဆုံးဘူးကြည့်လေတရားလာပြိတ္တတော်သားရှိနေတယောက်ထမင်းကြီးတော့လောက်စာလုံးလောက်ဆက်ပြလုံးလေးတွေပကံများတဲ့လက်အကြီးဟောက်ဆေးပေါ့အဲ့ဒါမင်းသားရောကမြူစရာအချိုလုံးမှတ်ပြီးကောက်တုတ်လိုက်ဟာဆရာကြီးကဆက်ပြလုံးမှခင်ဗျာစားစရာမဟုတ်ပါဘူးရှားပေါ်တင်ပြီးမှတော့ဆက်ပြမှန်သိတာပေါ့ဒီကွာငါမှားတဲ့ဆိုထွေးပြဖို့ကောင်းတာမထွေးဘူးကြမှမှန်သိရတာနဲ့ရှက်ရမ်းရမ်းဟေးဓမ္မဒီလောက်အကြီးဟောက်တွေစားထားမှတော့လေငါကလက်ပြင်မကဘူးกว่าတဲ့ဘိုက်သေးကအကြီးဟောက်တွေပါဆေးပြလိုက်ဒိဋ္ဌိဒိဋ္ဌိမှားတဲ့စကားလုံးကိုဝိလက်ချောင်းမှတ်နဲ့အဆက်ပြေပြောတဲ့စကားပေါ့မှတ်ချင်တဲ့လူတွေမှတ်သွားပေါ့ကြည့်တရားနာပြေးတတ်ရည်လိုက်နိုင်ဘူးกว่าလို့ဆိုတော့ဆရာကြီးကျွန်ုပ်တို့သွားပါရစေသွားမယ်လို့ဆိုပြီးတော့တပည့်150စီးနဲ့တပည့်900နဲ့တကွအက္ခတဝကအလောင်းတော့ဘုရားထံသို့ရောက်ကြသည်ဘုရားထံရောက်တော့ဘုရားကိုယ်တော်မြတ်ကအေဟိဝိခုသမ္မာသရထဒုက္ခသောဟာအောင်တကိရိယာလို့အေဟိဘိက္ခုခေါ်တော်မူလိုက်အေဟိဘိက္ခုခေါ်လိုက်ရင်ပဲသံမုတ်စိတ်စိတ်ကြီးဝါ60ရာလုံးမထေကြီးတဲ့သို့သင်္ကန်းတပိတ်ပြိခယာမရှာရပဲနဲ့လွယ်ကူစွာရပြီးတော့ဟောတရားနာပြိတ္တရေသလဝိညာပတိတံမိတာပတ္တာအာသဝကုန်ခံ၍အဟိဘိက္ခုယဟန္တာကြီးတွေဖြစ်တော်မူကြသည်ဥပတိတ္တနဲ့ကောလိတကကြမ်းနေအက္ခတဝကအလောင်းတွေကိုနောက်ဖယားထံမှာပဲလည်းတရားအထုတ်လိုက်တော့ရှင်မောကလန်းကအရင်ဟန္တာဖြစ်ရှင်သာရိပုတ္တရာကနောက်လာခွဲကြံမှယဟန္တာဖြစ်သည်ရှင်သာရိပုတ္တရာကပညာအရာမှာဧတရေရမယ်လို့ဘာကြောင့်နောက်ကြသလဲလို့ဆိုတော့ပရိကံများလို့နားလည်တဲ့ဥပမာပြောမယ်ပေါ့ပိဿကြီးကိုရှင်မယင်ခྱི་ထွက်တာနဲ့ဟိုဆင်းရဲသာခྱི་ထွက်တာဘယ်သူကကြာတော့ဒီမကြာရှင်လိုက်ပြီတော့ရှင်မယင်ခྱི་သွားတာနဲ့ဆင်းရဲသာခྱི་သွားတာဘယ်သူကကြာဟုတ်ရဲ့သမလီရှင်မရင်ကကြာတာပေါ့ဘသူကကြာတော့ပြိဿာကြီးဆင်းရဲသားဆိုတာလွယ်တယ်မဟုတ်လားတဝန်တကူဟေ့တော်ရဲတော့မယ်ကွာဆိုဓမ္မခါထိုးထွက်လွယ်တာပေါ့ရှင်မရင်တခါထွက်တော့ပါတယ်နေပါဘသူပြန်ကျွေးမလို့ပါကျွေးမလို့မဟုတ်ဘူးပွဲကြီးတလေချက်တလောက်ကြာတယ်တဲ့ဗျာတူရဲတဲ့ချက်ကြီးပေါ့ပဲကြီးတလေချက်ဘလောက်ကြာတယ်ဆိုတာသိမှာပေါ့ကြာရောပေါ့တရားနာပြည်သားမထွက်ခင်လောက်ရမယ်အလုပ်တွေကအဲမူကြီးမယာသေနာပတိတွေကောအဲစစ်သည်အင်္ဃာတွေကောဟဲ့ဟိုဆောင်ကအပြူတော်တွေရောအဲအမိဘယခေါင်းကြီးရောတဲ့ရောနေတာလေအသက်စားရမှာမဟုတ်မထွက်ခင်လောက်ရမယ်အလုပ်တွေမြဲလို့ရှင်မယင်ခྱི་သွားတာကြာတယ်ရှင်မင်းတခါထွက်ပဲကြီးတလူချက်ရှင်သာရိပုတ္တရာကပညာအရာမှာဣတရရမယ်ပုဂ္ဂိုလ်မို့ခောစရတရားကျက်စမ်းစရာအာယုန်နေများပါသောကြောင့်ရှင်မင်းခྱི་သွားတာနဲ့တူပြီးတော့ပရိကံများလို့နောက်မှယဟန္တာဖြစ်ရှင်မောကလန်ကတော့ဆင်းရဲသာခྱི་သွားသလိုပရိကံနဲ့လို့ယဟန္တာဖြစ်ယဟန္တာကြီးတွေဖြစ်တော့တရားနာပြိဿကြီးနောက်ဘွယ်သူကြီးတွေပြေးပါရှင်မောကလန်းကိုတော့ဘုရားကိုယ်တော်မြတ်ကခြေသားတော်တဲ့တကိုးကြီးတဲ့နေရာမှာဖြစ်ငါဘုရားအောင်ငါသားကြီးမောကလန်းအမျက်ဆုံးမဲ့ဆိုပြီးတော့
လဝဲရံအဖြစ်နဲ့တကူအယာမှာဣဒရေစာလူမြန်မာလူပြန်တော့ယာရူကြီးပေးပါသည်ရှင်သာရိပုတ္တရာကြတော့ငါဖယောင်းအောင်ပညာတတ်တဲ့နေရာမှာဖြင့်အမြတ်ဆုံးပဲလို့လက်ရရံအဖြစ်နဲ့ရှင်သာရိပုတ္တရာကိုပညာအယာမှာဣဒရေယာရူကြီးပေးပါသည် နခုကဥပတိတ္တဘာပြုလို့ရှင်သာရိပုတ္တရာဖြစ်သာရိပုန်နေမကြီးကမွေးဖွားလို့အမေနာမည်လေးအကြောင်းပြုပြီးတော့ရှင်သာရိပုတ္တရာလို့ဖြစ်ခဲ့သည်ဒီလိုလဲမှတ်သွားကောဂိတနာမည်ပြုတ်ပြီးတော့ရှင်မောဂလန်လို့ဘာကြောင့်ဖြစ်သလဲမောဂလီပုန်နေမကြီးကမွေးဖွားလို့အမေနာမည်အကြောင်းပြုပြီးတော့ရှင်မောဂလန်လို့ဖြစ်ပါသည်အယွဲကလည်းကြီးရင်ပြီးတော့လာခဲ့ပြီ ကြီးရလာခဲ့တော့တစောင်းမုံးလာကန်ရှိရနေကြီးမှာရှင်သာရိပုတ္တရာစဉ်းစားဆင်ခြင်တယ်ဤတော့ကမာဘမှာအထရှင်ဖယားကိုတော်မြတ်မြတ်လက်ထက်အခါတုန်းကလဝဲရလက်ရရအက္ခသာဝကအစုံကအရင်ပရိနိဗ္ဗာန်ပြုကြသလား သောရီမဟုတ်ဖယားကိုရောင်ရကြီးတွေကအရင်ပြုသလားလို့စဉ်းစားစဉ်းကျင်လိုက်တော့အော်အက္ခသာဝကအစုံကအရင်ပရိနိဗ္ဗာန်ပြုကြပါလားမြင်တော်မူတယ်သို့တော်ငတ်သက်တံပြန်ကြည့်ဦးမ ငါဒီလောကကြီးမှာဘယ်နှစ်ရက်လောက်နေခွင့်ရှိပါလေအောင်မရုံးလို့စဉ်းစားဆင်ခြင်လိုက်တော့အင်းငါတက်တန်တဲတူပါလားလောကကြီးရဲ့ခုနှစ်ရက်လောက်သာနေခွင့်ရှိပါတော့လားသို့တော်ငါပရိနိဗ္ဗာန်ပြုတာထားတော့ငါမဲ့တော်ကြီးဒီသားလေးရောက်သမီးသုံးယောက် ตาตมิคุณยอกสลุอาตวะกุมคั้นပြီးတော့ยะหันดาฤทธิ์จาတော့လဲยะหันดาคุณบะရဲ့มิกินဖြစ်တဲ့ငါမဲ့တော်ကြီးဒီယခုတည်းထိမိษาဒိဋ္ဌိဘဝကမလွတ်သေးပါလားအာယုန်ဆိုင်တော့ยะหันดาคุณบะมิกินကြီးမိษาဒိဋ္ဌိမလွတ်သေးဘူးဆိုရင်ယခုခေပုထုဇဉ်ยะหันတော်လေးတပါးရဲ့မဲ့တော်ကြီးအရထဲရှောက်ဆဲတာသိမ့်ဆန်းပြီဘူးပေါ့ ကြည့်အခုငါမေတော်ကြီးဒီငါပရိနိဗ္ဗာန်စံပြီးတဲ့နောက်ဘသူတရားဟောလို့จွတ်တန်းဝင်နိုင်မှာမလို့စဉ်းစားလိုက်မမေဝါတမတိတနာယငါကိုယ်တိုင်ဟောကြတဲ့တရားတော်နဲ့မှသာလျင်ငါတရားနဲ့မှจွတ်တန်းဝင်မယ်ကြည့်ဒီနေရာမှာတရားနာပရိသတ်ကြီးမေတော်ကြီးတာဝကဝင်နေရလို့ထင်ရှားသွားပါ လောကကြီးမှာတတ္တဝါတဲ့ဝင်နေရတဲ့နှမျိုးရှိတယ်ဗျို့ဒေတာကြီးဘာနဲ့ပါတယ်တော့တတ္တဝါဆိုတာจွတ်တယ်ဆိုတော့ငါဆိုတဲ့ရှင်သာရိပုတ္တရာကတာဝကဖြစ်နေတော့တာဝကဝင်နေရဆိုတာမေတော်ကြီးထင်ရှားတာပေါ့အဲ့ဒါနဲ့မေတော်ကြီးမိစ္ဆာတိတ်ကြီးဘဝကလွတ်အောင်လူဘူးကြည့်အောင်ကျေးဇူးဆက်ပြီးမှငါပရိနိဗ္ဗာန်စံမယ် ဖရာထံကြွဖရာခြေတော်ကြီးရောက်တော့မှတင်လျော်လျောက်ပတ်တဲ့အရက်ကနေပြီးတော့လက်အုပ်ချီမိုးရှိခိုးကြတော့လို့အလူဇာနာတူပါနေဘဂဝါအလူဇာနာတူသူကတော့မြတ်စွာဘုရားတဲ့ဖရာတပည့်တော်အားပရိနိဗ္ဗာန်ပြုရန်ခွင့်ပြုတော်မူပါဖရာတပည့်တော်ပရိနိဗ္ဗာန်ပြုရန်ခွင့်ပြုတော်မူပါဖရာလို့ဖရာကိုရှောက်လိုက်တော့ဖရာကိုတော်မြတ်က ချစ်တာပရိနိဗ္ဗာန်ပြုတော့ပရိနိဗ္ဗာန်မပြုနဲ့အုံလို့အဲ့ဒီစကားနှလုံးကိုဖရာသုံးတော်မှာမဟုတ်သုံးရလားပြိဿပရိနိဗ္ဗာန်ပြုတော့ဆိုရင်သေတော့လို့ခိုင်းတာနဲ့အတူတူပဲပရိနိဗ္ဗာန်မပြုနဲ့အုံလို့ဆိုလို့ရှိရင်ခတ်တန်တရားမှာခန္ဓာဝဉ္ကြီးထမ်းပြီးတော့ခရီးချမ်းလျှောက်လေအုံတော့မင်းနိဗ္ဗာန်မယူနဲ့အုံလို့အနှိမ့်အယတာတားရကြမှာစိုးလို့ ပရိနိဗ္ဗာန်ပြုတော့အခိုင်းပါဦးသေခြင်းတရားချိန်မောရကြမှာစိုးလို့ပေးတာယူသေခြင်းတရားဖျားချိန်မောရ
ဖယားမမချိန်မွန်မဲနဲ့ခမည်းတော်ကျွတ်တို့ချိန်မွန်တိုင်းမချိန်မွန်တိုင်းတို့လူပြောပါလားလူသားကျေဟိတ်ချိန်မွန်တိုင်းမချိန်မွန်တိုင်းချိန်မွန်တိုင်းမလို့ကြနေသူကကိုယ်လည်းမသိရဘူးသူများသွားပြောက်မင်းဘဝကြီးကတော့ထူပေါက်ပါတဲ့သေတာကောင်းတော့အေးဒီဥပါကိုသေပါတော့ပါနဲ့သူကလေးမလေးကဘာပြောတော့မင်းကအကြီးပြည့်မျိုးဆိုစိတ်လောက်တယ်တော့တောက်ပါလားကိုဘကိုသူများသွားသွားမြောက်မလောက်ကြနဲ့ဟေ့ကို့အသက်ကြကြောက်ကြည့်တရားနာပြိဿဘယ်လိုမိတ်တော်မူသလဲလို့ဆိုတော့ဘုရားကိုယ်တော်မြတ်ကကထာပရိနိဗ္ဗာယိတတိသာရိပုတ္တာဒီတိုင်းမိတ်သာရိပုတ္တာသာရိသာရိပုတ္တရာကထာပဲရနဲ့ပရိနိဗ္ဗာယိတတိပရိနိဗ္ဗာန်ပြုမလဲခြေတာမင်းပေအရမပရိနိဗ္ဗာန်ပြုမလဲတဲ့တပည့်တော်မေတော်ကြီးရှိရနာလကရောဖွာရတိုက်ခမ်းမှာပရိနိဗ္ဗာန်ပြုပါမယ်ဗျာခြေတာတင်ပြုဝဌာဏသင်္သာလင်းသိရဲ့သို့တော်လည်းတင်ငယ်လို့လဲရရဧကသာဝကကြီးနှုတ်နဝခါဖူးမျောကြောရန်ခရင်လေစွာဩဝါဒပေးလေအောင်တော်လို့မိန့်တော်မူ၍စိတ္တတော်တင်လို့ရလောင်တော်ကြီးပရိနိဗ္ဗာန်ပြုရကြွတော်မရင်ဩဝါဒခံရလာကြလို့မိန့်တော်မူလိုက်တော့တန်ဃာတော်ကြီးရောက်လာကြရှင်သာရိပုတ္တရာကိုရောမြတ်ကြီးခြေလုံးတော်ဝင်ဖက်လို့နောင်တော်ကြီးပရိနိဗ္ဗာန်ပြုရကြွတော်မယ်ဆိုမကြွရဘူးခင်ဗျာနောင်တော်ကြီးပရိနိဗ္ဗာန်ပြုရန်စောလွန်လှပါသေးသည်ဗျာမကြွပါနဲ့ဦးလားဗျာမကြွပါနဲ့ဦးလားဖုန်းကြီးတွေတုံးကြီးတွေနဲ့နေပေါင်းလေးဖွာကြီးကြမှာကြည့်ရှုငိုကြတာပေါ့အဲ့ဒါလို့ရှောက်ကြငိုကြတော့ဟဲ့ဤတော်နောင်တော်တို့မငိုကြနဲ့ငါကိုယ်တော်သည်မေတော်ကြီးကျေးဇူးဆက်ပြီးတော့ပရိနိဗ္ဗာန်ဆံတော်မူဖယားကိုယ်တော်မြတ်ကြည်တော်မှမထားတဲ့ဟောဒီသေခြင်းတရားဤတော်လောင်တော်တို့မငိုကြနဲ့မငိုကြနဲ့ငါကိုယ်တော်ကြွလင်းတော်မယ်လို့အပမရစကားဖြင့်အပမရဏမမေ့မလျော်မပုတ်မဆာသောတရားဖြင့်တံပါဒေထငါကိုယ်တော်ကြွသွားတဲ့နိဗ္ဗာန်သို့ဖယားတရားတော်နာပြီးတော့ကျင့်ကြံကြိုးကုန်အားထုတ်၍လိုက်ခဲကြပြီတော့သတည်အဲ့ဒါလို့မိန်တော်မူပြီးတော့ဖယားချီတော်ရင်ကြွဖယားကိုတော်မြတ်ကိုလက်အုပ်ချီမိုးရှိခိုးကြတော့လို့ကောင်းကင်ကိုထန်တဆင်ပြန်တက်တော်မူသည်နောက်ချီတော်ရင်ပြန်ဆင်ကောင်းကင်ထန်တဆင်တူတက်ဒီလိုဒီလိုနဲ့ထိုက်ခွန်နှစ်ဆင့်ရောက်တဲ့အခါကျတော့ကမလက်အုပ်ချီမိုးရှိခိုးကြတော့လို့သူ့ဇာတ်ကြောင့်လေးဖယားရှောက်မြတ်စွာဘုရားတဲ့ဖယားတပည့်တော်သည်ဟောလုံးခဲ့တဲ့နောက်ဘဝသာဒရရဲ့သေကြီးဖြစ်တော်မူတဲ့ခါကာလတုန်းကအရှင်ဘုရားရှင်မြတ်ကတော်ကြီးဖူမြော်ကြတော့ရပါလို့ဤအရှင်ဖယားဟောပြတဲ့ဓမ္မောဇ္ဇရေအေးကိုတောက်တုံးပြီးတော့ဒုက္ခတုံးတဲ့နိဗ္ဗာန်ကိုဝင်ဆံရပါလို့ဤလို့ဖယားတပည့်တော်တောင်းခဲ့တဲ့သုတိဒီကနေ့နောက်ဆုံးပြည့်စုံခဲ့ပါပြီဖယားတပည့်တော်တက်တန်းအမတန်တူပါဖယားတပည့်တော်ခုနှစ်လောက်သာလောကကြီးထဲမှာနေခွင့်ရှိပါတော့သည်ဖယားလို့ခြေတော်ရင်ဆင်းပြီးတော့ဖယားရှင်မြတ်တော်ကြီးအာကျစီမဒသနာနောက်ဆုံးဖူမျောကြတော့ရခြင်းမဖယားလို့မြတ်တော်မခတ်ဖဲနဲ့အားရအောင်ဖို့ဒီတခါကလေးတော့ပရိနိဗ္ဗာန်ပြည့်ရကြွရင်ဟောဒီရွှေဘဝတော်အောင်နောက်တစ်ခါပြန်ပြီးတော့ရောက်ရအခွင့်မရှိပါဖယားလို့ဖယားရှင်မြတ်လက်တော်ကြီးကိုမခတ်တော့မြတ်တော်ဖြင့်ဝါအောင်ဖူမျောတော်မူသည်ပိဇာယေလွန်စရာကြီးပေါ့ခုနှစ်ပြည့်သေးတော့မှအဖေဖေရနဲ့လဲခွဲရခင်ဗျားတို့ကျွတ်တို့များအဲ့ဒီတုန်းကရှိရဲ့ပိဇာကြီးပြီးဘလောက်ငိုလိုက်ကြမယ်လို့
这汉大吉说着了非非要你宽要嘛对到了你也帮家比我让母也拉着的可能要这样对面说着了自己非非要你来宽要嘛我也拉这汉大吉没咋不但他们家都可能要这样对面说着了自己非非要你来宽要嘛说着宽几张嘛我问你来嘛老米家比咱们就可能要你这样了没有留下来了哈哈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 可能要变成对方的刘少王嘿嘿刘少王到他对面的路把路靠比较谁是把你出下吧哦第六天嘛我这样拿就打门路也不大量没地地管没背了第六可能要变成对面说他们地方呢当腰杆里再打起头发表的刘少王呢就提到我就我就下吧多开点咯大量地管没背了大家这样拿不起大气他们说这都给我对没也没地下的呢对吧也现在的不得要过了你就叫了也很难的没我让没没来欧气没是口个热路困就把别路闹手个里抓着没的别大气现在的不得要过了你要被路抓佛呀格多格多也很当个格多格多没法谁呀怎么不怕过格多格多是苦逼那个谁能够能受多家吧能受多家说的不足阿杜现在你不得了阿杜不足阿杜中一个哎没能能够开个没法说的干些苦的နောက်ဆုံးသွားပဲနဲ့ဇွက်နဲ့လှည့်လိုက်တော့ဖင်းတဲ့နှကောင်းနဲ့ချိတ်ချိတ်ပါသွားသတိပြုကြနောက်ဆုံးကလေးတော့သွားကြဒီလိုနောက်ဆုံးကြွတော့ကမှခြေသားတော့လိုက်ပို့ကြဆိုတော့တန်ဃာတော့900အရှင်စုံဓညီတော်အလုံကျွေးမထင်နဲ့တကွာကြွကြပြီမြို့သူမြို့သားတွေသမင်ဖာရချလို့အုတ်ခေါင်းဆက်တင်ငိုကြီးချက်မှရင်ပတ်စီပြီးပြည့်ပြီးတော့လာကြလာကြဟေးထို့ဆရာတော်ကြီးရှင်သာရိပုတ္တရာကိုရောမြတ်ပရိနိဗ္ဗာန်ပြုရန်ကြွတော်မရင်ငါတို့ဝိုင်းတားကြကုန်စို့သူတို့တားရမယ်အတိုင်းပဲဖရာတော်မတားဘူးပြည့်လာပြီးတော့ခြေကလုံးတော့ဝင်ဖဲလို့အရှင်ဖရာပရိနိဗ္ဗာန်ပြုရကြွတော့မယ်ဆိုမကြွရဘူးခင်ဗျာအရှင်ဘုရားပရိနိဗ္ဗာန်ပြုရစောလုံးလှပါသေးသည်ခင်ဗျာမကြွရဘူးခင်ဗျာတပည့်လိုခွင့်မပြုနိုင်ဘူးခင်ဗျာအရှင်ဘုရားမရှိရင်တပည့်တော်တို့ခက်ကုန်ကြပါလိမ့်မယ်ခင်ဗျာဘုရားကြံ့ရသေးတာတောင်အရှင်ဘုရားမရှိခက်ပြီဆိုတော့ပုထုဇဉ်ရဲ့ဥပါဒံပေါ့ဒါကြောင့်နိဗ္ဗာန်မရကြတာနော်ပုထုဇဉ်ဥပါဒံအတော်ဆိုးမှတ်ထားကြအောင်ပုထုဇဉ်ရဲ့ဥပါဒံအတော်ဆိုးအချို့ဘုန်းကြီးတွေကပြန်တော်မူတော့နှီးစက်တဲ့တရားတော်ကငိုတာကြည့်မှာပေါ့ဆမလေးရှင်ဘုရားမရှိရင်တပည့်တော်တို့ဘသူတရားနာရမလို့ခင်ဗျာအမှားပြည့်ဖြင့်ဘုန်းကြီးတွေထုတ်သတ်လို့မကုန်ဒါဘုသူတရားနာရမတော့နဲ့နိစ္စရတန်ရောစင်ပုထုဇဉ်ရတန်ရောစင်ဒါကြောင့်နိဗ္ဗာန်မရကြတာနော်ကြည့်အခုအရှင်ဘုရားမရှိတပည့်တော်တို့ခက်ကုန်ကြပါလိမ့်မယ်ဘုရားလို့ဆိုတော့ဟဲ့တပည့်တကာတို့မာတို့ဘုရားကိုယ်တော်မြတ်နဲ့တာဝကကြီးတွေကြံ့ရသေးသည်တရားတော်နာပြီးတော့လက်ခံရပြီးတော့ငါကိုယ်တော်ကြွနေတော့မယ်လို့တကာတော်မာတွေတရားပြပြီးတော့ဆက်ကြွတရားရောက်တော့တဏ္ဍာတရားတော်မာတွေဟောတရားရောက်တော့တဏ္ဍာနာတရားဓမ္မတွေဟောဒီလိုဒီလိုနဲ့တရားနာပရိသတ်ကြီးခုနှစ်ရက်ပြည့်တော့နာလကရွာဦးထိတ်ကညောင်မင်းကြီးတို့ရောက်ပါပြီ
白要肉也大鸡。苗民人要到多少五百有了别出来。阿路估计都不要把拉不要不要转了都。嘿我不要唱个转了的你们方法是人啦不然我是中国不要。你给我讲给了你讲话的不要。哎，你刚人做表情，方法大就不对的抓拉的，抓不对的，农民你买药你的，当阿荣阿爷来把这几个人家地嘛进没的，你阿娘肯查来把路做表情开，啊，别个里变乱，好不好不？哎，有的把路业绩都变了，方法大就不对的抓拉的，哎，都干苦白马肉。希望我这个娘们你买药你的奥美还年少嘛我都干啊苦干啊龙哪呀呀哪些都花几个呀这就不就呢半药呢花几种药呀不怎么好着漏药呀牛那地那边的婆家无不少的可能也是也慢慢地的花几浪没哎呀华裔发到外道这个那个吃也啦但是那你啊吃了如他为什么拿不着哦阿妈那五步少年路西也拉没下的。那九个里被逼七也拉去的花几多花的不。啊在鸡毛上那边呢手臂的。大家悠悠抓家把手机花几张对个标不下去呢。但是这样的别的还都个苦把路了也变大的都。都得要天了不都得把这都。这个人家地马这么人方法也当阿荣阿呀把的你要面看他来把的阿们小娃娃面一看了这个悠悠是老那边那就应该要拆嘛老婆大力转啊你要问了路看一下吧发起迷人到地里的嘿结果是没阿荣阿迷人到地里阿们吧没那爸妈们的不那么大的米可能要时间大力要五百多到五百多那收那一窝啥的米都要三了五百三了比六百三了大的米可能要成啊集中五百多到收啥都不大的米可能要摸一茶杯买路大的米可能要三路米万也别骂别要将这些人送路阿呦喂妈比着高什么培养到来过来家的阿库妈妈妈的路边来家比那都的没啥路呀高什么培养到妈来过来阿库妈妈妈的路边来的人没啥说的就跟信用表达的就都马上好的马上要谁家人来别的哎都都哎呦我的龙高马的就跟大家我妈谁就来不要理高的马的你的手上跟人无语呢不空的配方音呢我那看到一来所以比如哎呀天面的摸呢当三亚的手呗我手的方音这都说看了当三亚的苏克呢们到哪儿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 要被告他要到苏克封闭了迎接要那边不苏克呢到哪儿比较我那看到是在绝对感觉到被表到苏克发起苏克呢我那看到表的绝对的绝对的被绝对那看我们把人给我们听我大军够问你我也拉起楼里哪哪家把那看住
ပြောရအောင်ဇာမီလို့ခြေလေးပေါ့နောက်ဆုံးရပဲချိန်မှပြီးပြီဟုတ်သားဇာမီလားပြောမရစီမြောင်းလက်ရှိတော့ကကြောင်းတယ်ဘုန်းကြီးကြီးလူထွက်ချင်စိတ်ပေါ့မှန်ကြီးတစ်ချက်ရှိရထောင်လို့အဝတ်တွေဝတ်စားမောင်းချက်တွေကောင်းကောင်းကြီးပေါ့အစိုးကွက်ကြီးဝိနှုတ်ခေါင်းဝေးကြီးတက်တယ်ညီကြီးအတက်ပေါ်ညီကြီးဝိရှိခဲ့ပါမာသေးတာအဲ့လိုဝိပြီးတော့စမ်းကြည့်နောက်ကိုရင်လေးတော့တက်လာဘုန်းကြီးဟာဟေးကြောင်းဟိုင်းဆုံးလာတယ်ခင်ဗျဟေးဟုတ်လားမှန်ကြီးကလေးမောင်ပေါ့ကောင်းပေါင်းဖြုတ်အင်းကြီးချုပ်အစိုးချုပ်ကရင်အောက်ပြသွင်းသင်္ကန်းနေနဲ့ဖုံးဆွင့်ညီထိုင်ဒီပြည်ဟာရချုပ်ပြီးဝေးဝေးရကြမ်းလေအဲနှုတ်ခမ်းမွေးနောက်ခမ်းမွေးကိုဖြုံးပြီမဟုတ်ဘူးကရုံးနဲ့နောက်ခမ်းမွေးကဘယ်လိုမှကြည့်မကောင်းဘူးကြည့်တရားနာပြိတာနှုတ်ခမ်းမွေးကြီးနဲ့အကြောင်းမကြီးကဆိုးကလေးချဖခင်ကတော့ဘုန်းကြီးကတော့မော့ကြီးလိုက်ဝင်းဦးကြီးမြင်လိုက်အခိဆိုးကြီးလိုက်ဘုန်းကြီးမလုံဘူးကြောက်ကြခမကြီးကမော့ကြီးလိုက်အခိဆိုးကြီးလိုက်အော်ဘာပါလိငါကတင်အောက်အဝတ်တွေသင်္ကန်းနဲ့ဖုံးထားတာညာမလုံလို့ငုံကြည့်ပေါ်ပါဘူးပါပါလေပြပြဟာတည်းကချုပ်ပြီးဝင်းဦးကြီးကကြမ်းလေအဲနှုတ်ခမ်းမွေးနှုတ်ခမ်းမွေးကိုဖြုံးပြီမဟုတ်ဘူးကရုံးနဲ့နှုတ်ခမ်းမွေးကဘယ်လိုမှကြည့်မကောင်းဘူးကြည့်တရားနာပြေးတာနှုတ်ခမ်းမွေးကြီးနဲ့เจ้ามาจีก็ซ้อไอ้กะเลชะพะย่ะก็တော့พ่อจีก็တော့หม่อจีไล่วินุจีเมียนไล่อะหิโซจีไล่พ่อจีไม่ลอมุจอจาตะคมาจีก็หม่อจีไล่อะหิโซจีไล่อ๋อบาบาลิงากระดิ่งออกอวิตติตินนั้นเนี่ยพุ่งท่าดาเนี่ยไม่ลုံลุง่งจีบ่บาบูบาบาลิน้าพ่อจีไม่ลုံลุลุบปาเล็บปาเนี่ยတော့หนกค้างมวยปยုတ်จ้ะအဲ့ဒီကျမအဆက်လွန်ပြီးတော့ဟာပေပလီတော့ဆိုပြီးတော့ဗရင်မောက်ကခုန်ချမလို့ဇုတ်ပြေးကျောင်းမကြီးကလောက်ကလိုက်ခင်ဗျားလောက်ကလိုက်ဖျက်တိခံပါဗျာခင်ဗျားမလောက်ကလိုက်ဖျက်တိတော့တယောက်ဖျက်တိတာဘယ်သူမှပြောဖို့ဆက်တော်မူပါနဲ့လောက်ပါခဲ့ဗျာမရဘူးတရားနာပြေးစားအဆက်လွန်ပြီးဗရင်မောက်ကဂျွန်းပြစ်ချတော့ပါသေးရဲ့ကျောင်းမကြီးကတနာလို့လှမ်းဆွဲတဲ့ချီနှချောင်းတော့မိလိုက်တာဝတိအပြင်မဲ့ရောက်နေဖမ်းလာကြည့်တော့เจ้ามาจีเปลี่ยนแบบญัณนาตะเฉ็ดแท้ถั่วเยมะลิดอมะลิมะลิกุยนี่โดนจ๋าบ่ตะบิดอจีเยกูฮะญัณนาก็จ้องแบบแห่ลุเบจีเยมะเลยจ้ะตุหาสอดโทก๋องอ๋อก็เจอดาก๋องอ๋อก็กุยนี่โดนไล่เอาฮะตะบิดอจีเยกูฮะဖုန်ကြီးရလေတရားနာကိစ္စမျက်နှာဖုံးတဲ့သင်္ကန်းကလေးဖယ်ပြီးတော့လေတက္ကမကြီးတပည့်ဒီလွတ်လာချလိုက်ဘယ်လွတ်ချမှာတော့ဟရကိုကြီးတို့လာကြပါဦးဟရဒါပေမဲ့တက္ကမကြီးတို့ကလေးညှို့ထားတဲ့ဖုန်ကြီးတပည့်ဒီလွတ်လာချလိုက်သူညာလို့တရားနာပြိတ္တာနောက်တော့မှတော့ဟာသေးရကိုကြီးတွေမနဲ့ဝိုင်းပြီးတော့တင်ရเจ้าหมอยောက်อะแทมไม่ไปหรอกดาวที่เสร็จตาเนี่ยนอก5เยหลอกคันเลยก็ไม่ถั่วกูไปถั่วไม่รู้ตะคาเสร็จมาหมดแค่ตะคาเสร็จဖြင့်ทุกข์มวยปยุจจาก็ตะเสร็จพี่รอตะเสร็จตีวิสาที่ทุบจนดูผิดตามาหมดทีโลเนี่ยเตียนาปยิตาจีโอ้นครโดจีเล่สวดพี่รอเมญนมวยเนี่ยต้องซ่าย่าดาโซเบ้ซ้นขันซ่าย่าดาปิ่นมั้นโลอะคูลูถั่วขึ้นโลเปียนลาดาเนตูเด้เจมี่ฉินยาจีเมรอจีกะเอ้ตั้วขอจีแห่ปิ่นจีตองหอบบ่ขอจีโซร่อเตียนาปยิตะยีตูรออุปยุระถั่วละอุจิรอพะยาปี้บ่าบีจ่อบ่าพะยาကြွပါဖရဆိုတော့တန်ဃာရော900နဲ့ရှေ့ဆောင်ပြီးကြွသွားမဲတော်ကြီးသားတော်ကြီးဥဆောင်၍တန်ဃာရော900မြင်လိုက်တော့
ညလုံးပြူးသွားညတောင်ခါဘူးဖလားမချုပ်ဘူးရှင်မခေါ်ဘူးမိစ္ဆာကိုသာတိဟူသောချစ်ချင်းတော်ရှိတယ်တဲ့အယူကလွဲနေလို့ရှ िख ိုးရမှာမသိပေငါမွေးတဲ့သာတဲ့ရှ िख ိုးချင်းကိုသူခကခိုးရမတဲ့တရိษံပမာဏဗျာဖြစ်တော်ချစ်သားပဲတရိษံချစ်ကြီးလို့ကြာလာကြီးမိစ္ဆာဒိဋ္ဌိသနာစရာပေါ့ရှင်သာရိပုတ္တရာကအချိန်မကြလို့တရားမဟောပါဘူးတိုက်ခန်းနဲ့ပဲတန်းကြွတန်ဃာတော်900နဲ့မေတော်ကြီးကလည်းနောက်ကလိုက်သွားခိုးရောက်တော့ညီတော်နောင်တော်တို့ခင်းထားတဲ့နေရာအသီးသီးကြွကြကုန်တော့တန်ဃာတော်ကြီးကြွကြအရှင်းဆုံးတဲ့ညီတော်အလုတ်အကျွေးတစ်ပါးပဲခြံပါတယ်မေတော်ကြီးကလည်းနိုင်ရန်ကပ်ပြီးတော့မတ်တက်ရကြည့်သားတော်ကြီးနောက်လိုက်သွားရှင်သာရိပုတ္တရာကြီးတိုက်ခန်းနဲ့ရောက်လို့မှဘာမှမကြသေးဘူးသွေးစိမ့်နဲ့အနဲ့ဝိရဏသီဖြစ်ပေါ်၍လာပါလေပြီ။အလိုက်ထားဘောကနဲ့ဝောကနဲ့ထိုးအောင်လိုက်။တက်ခန်းတစ်ခုလုံးညည်းရဲသွား။ပင်ပန်းတော်မူလုံးလို့လက်နှစ်ဖက်အားရမောက်ပြီးတော့ဂရင်မော်ကအောက်ထောက်ထားရသည်။အရှင်စုံနာကထွေးကန်းကလေးခံပေးရသည်။ဒီထွေးကံတုံးလို့မှမပြီးခင်နောက်ကထွေးကံကပြည့်နေပြီကမဇဝိဝတိဘော့ကြောက်စရာကောင်းလို့ဒီလိုသွေးစင်းနေနေရဲ့အောင်အံတော်လေရှင်သာရိပုတ္တရာကြီးအမယ်လေးအလိုလေးတပြီးတော့ငိုတော်မမူငိုရလားပရိသတ်ငိုပါဘူးယဟန္တာကြီးမှုတ်တာပေါ့ခင်ဗျားတို့ဒီလိုသွေးစိမ့်နဲ့ညည်းအောင်အိုင်ရင်မငိုပဲနေနိုင်မလားနေနိုင်ပါဘူးခင်ဗျာလို့ရပါဦးခင်ဗျာအရှင်တို့ကားရစီရယ်နော်ဒုက္ခရောက်မယ်ပေါ့ယဟန္တာကြီးဆိုတာဝေဒနာကျင့်တာခံခဲ့အမြဲနှိစ္စတတ်တဲ့ဝေဒနာထမ်းကျက်သည်အနိစ္စဖြစ်ပြီးတော့ပြည့်သွားကြမှာပါတကားဝေဒနာဆိုတာပြည့်တဲ့ပြုဒါကြောင့်တရားနာပိတ္တကြီးအနိစ္စလက္ခဏာရဲ့တင်ပြီးသားမို့မငိုဘဲနဲ့ဝေဒနာကိုသီးခံတော်မူရှာသည်ဒီလိုဝေဒနာလောက်မတက်တာမြင်ဦးရအချိန်ကျတော့နတ်မင်းကြီးလျောက်ဆင်လာကြသည်ဟဲ့တင်တို့ဘသူတွေတို့တပည့်တော်တို့နတ်မင်းကြီးလျောက်ပါဗျာဘာကိစ္စအရှင်မယပြုစုဆော့ဆော့ရလာကြပါသည်ဗျာနတ်မင်းတို့ပြန်ညပြန်ညညီတော်စုံနာအနာမရှိတယ်လို့ပြန်လှုပ်လို့ရှ िख ိုးပြန်ညသည်ကတော့ပြညာတတတတဝုလုံးကဝုလူပခန္ဓာမင်းကြီးလေးရောက်စတုမရဲ့နတ်ပြည်တို့ပြညာမေတော်ကြီးကလည်းနိုင်ရကပ်ပြီးတော့မတ်တရကြည့်သွေးစိမ့်နေအလုံးငါးသားကြီးပဲလို့နေသလဲလို့မေဖို့မရဝေဒနာတန်းလန်ကြီးနဲ့ပြန်လာတာကိုဆိုပြီးတော့သာကျင်နာစွာနဲ့တနာစွာနဲ့ရပ်ပြီးတော့မျက်တောင်မခပ်ဖဲကြည့်နေခဲ့သည်နတ်မင်းကြီးလေးရောက်ပြန်သွားတာမြင်တော့ဟောကြည့်စားအဲ့ဒါဒီလေးရောက်တော့မယ်ဘယ်ကဟာဒီမှလည်းမသိအချွန်တက်တယ်နတ်မှလည်းမသိဘူးနတ်မြင်လို့နတ်မှမသိနောက်တန်းကောင်းရဲ့ချိန်ကြတော့လည်းရာမင်းဆင်းပြီးတော့လာခဲ့ပြန်သည်ဟဲ့တင်မသူတို့တပည့်တော်ဗျာအယုဇ္ဇယာနတ်မြို့နတ်တွဲကိုအစိုးရတဲ့အိန္ဒာတက်ကတရားပါဗျာဘာကိစ္စအရှင်မယဝေဒနာကြီးပြုစုစောင့်ရှောက်ခြင်းလို့လာပါသည်ဗျာတက္ကရောတရားငါညီရောစုံနာအလုတ်ကျွေးရှိတဲ့ပြန်တော့ဒီလိုပြန်လှုပ်လို့တရားမင်းလည်းကတော့ပြီးတော့ပြန်သည်ဟောပြန်သွားပြန်ပြီဧည့်သည်တယောက်ဧည့်သည်တွေကလည်းမိုးလင်းထီလာနေမှနဲ့သူကရင်ဒီလိုနဲ့ဝေဒနာကလည်းမသက်သာမိုးတော့ရန်ချိန်ကြတော့မြမကြီးလေးယောက်ဆင်းပြီးတော့လာကြပါသည်ဟောလာကြမူလေးယောက်ဗြမာတွေလည်းဗြမာမှမသိဘူးကိုးခွေတော့ဗြမာတဲ့ကိုကိုးခွေတဲ့ဗြမာမြင်လို့လည်းဗြမာမှမသိခမရတို့လို့ပေါ့ကောင်းရင်တော့အုံသီးကြောင်ကြီးချိတ်လို့ရတောင်ရိုးစီကြီးနဲ့အမလေးငွေသမိခင်ဂျေဇူးရင်သာအမလေးသည်ကထိုးပြီးသနခါရဲ့ပက်ပါရဲ့ဘယ်နှခါမြင်ဘူးလို့ဆိုတော့ခါမြင်ဘူး
ခင်ဗျားတို့လို့ပေါ့ဟိုမှာသူကိုယ်ခွဲတဲ့မြန်မာတွင့်လို့လည်းပဲမြန်မာမှမပြီးကြည့်တရားနာပိသာကြီးဒလုံးနဲ့မြန်မာကြီးလေးရောက်လာကြတော့တင်းတို့သူတွေတို့မြန်မာမင်းကြီးတွေပါဗျာပြုစုခြင်းလို့လာပါသည်ဗျာမြန်မာမင်းတို့ပြညာပြညာငါပြုစုဆောင်ဆောင်ပဲညီတော်စုံနဲ့ရှိတယ်လို့ပြန်လွတ်လို့ပြန်ရသည်မြမမင်းကြီးလေးယောက်လဲပြန်သွားရောမေတို့ကြီးအဖက်ကနားလိုက်တာအလင်းထီအောင်လာတဲ့ဧည့်သည်တော်ကြီးဥပဒိတ်သာဘာလို့မေတို့ကြီးရဲ့တာကြီးရောကဝေဒနာပဲနဲ့နေသေးတော့မေတော်မြင်တဲ့အတိုင်းမသက်သာဘူးမေတော်ရဲ့ပြန်မလိုက်ခါဝေဒနာတလည်းနေအမေထံပြန်လာတာကိုတော်ပြီမဲ့လို့အေးပြမမမဲ့လို့အမေမေးစရာရှိလို့မေးပါမဲ့မဲ့အတွက်သားကြီးပြန်ရောက်လာတယ်ဟိုညင်ဦးရလူလေးရောက်လာတာဘယ်သူလဲသားကြီးရဲ့စတုမာရဲ့နတ်ပြည်ကနတ်မင်းကြီးလေးရောက်လေမေတော်ရဲ့ဘာလို့လာတာတော့တာတော်ပြုစုခြင်းလို့လာတာညီတော်စုံနှတ်ရှိလို့ပြန်လို့လို့စစ်ခိုးပြန်ရတယ်ဟင်နမင်းကြီးလေးယောက်ကတောင်ရှိခိုးရတယ်ငါသားကြီးကနမင်းကြီးတွေထဲမြတ်သလားမတော်မြတ်လို့ရှိခိုးရတာပေါ့နမင်းကြီးလေးယောက်ဆိုတာဖယားအလောင်းတော်နဲ့ဘုံကြီးတဲ့တာဝကရေပဋိတန်နေယူစဉ်တန်လျက်ကင်ပြီးတော့စောင့်ရတယ်အယံဆောင်မြတ်သာသာသနာတော်မှာရှိတယ်မေတော်ရဲ့ဩငါသားကြီးတလောက်ဘုံကြီးမှမသိပါဘူးတန်းကောင်းလားတယောက်ထဲလာတာဘယ်သူလဲသားကြီးမတော်အဲ့ဒါလက်တွေဝဲဆိုးရတဲ့ကြားလို့ခေါ်တယ်သူကဘာလို့လာတာတော့သားတော်ကိုပြုစုခြင်းလို့လာတာညီတော်စုံနှတ်ပြန်ညီတော်စုံနှတ်ရှိလို့ပြန်လှုပ်လို့ကတော့ပြန်နေဩငါသားကြီးကကြားမင်းထက်လည်းဘုံကြီးသလားမတော်ဘုန်းကြီးလို့ရှိခိုးရတာပေါ့တရားမင်းဆိုတာသာသနာမှာကိုရင်ကြောင်းလာလို့အခိုင်းစင်မြတာရှိတယ်မေတော်ရဲ့ကဲဘုန်းကြီးရဲ့သားကြီးဟိုမိုးတောင်ရလူလေးရောက်လာတာဘယ်သူလဲသားကြီးရဲ့ဟိုမေတော်တို့ပြန်မကူးခွေတယ်မဟုတ်လားဟုတ်တယ်လေအဲ့ဒါမေတော်တို့ကူးခွေတဲ့ပြန်မကြီးတွေသားတော်ကိုပြုစုခြင်းလို့လာတာညီတော်စုံနှတ်ရှိလို့ပြန်လှုပ်လို့ကတော့ပြန်နေ။โอ้အမေတို့ကိုးကွယ်တဲ့မြမာကြီးတွေထဲလည်းငါသားကဘုန်းကြီးသလား။မေတော်ဘုန်းကြီးလို့ကတော့ရတာပေါ့။မြမာမင်းကြီးတွေဆိုတာသာသနာမှာတရားနာပိဋကမြတ်တာဖြစ်တယ်မေတော်ရဲ့။โอ้ဘုန်းကြီးလိုက်တဲ့သားကြီးပါလား။ငါသားကြီးတလောက်ဘုန်းကြီးမအမေမသိပါဘူးနာသာကြားမြမာတို့ကတောင်းစီခိုးရတဲ့သားကြီးဟောဒီသားကြီးဘုန်းကြီးတို့နာသာကြားမြမာတွေကိုအမေမြင်ရတယ်သားကြီးငါသားကြီးတောင်းတလောက်ထီအောင်ဘုန်းကြီးနေရင်ဖြင့်ဟောသားတော်လူရဲ့ဆရာဖရာဖြစ်တဲ့ဂေါတမဆိုတာပို့ပြီးတော့ဘုန်းကြီးမှာပဲနော်သားကြီးငါသားတို့ရဲ့ဆရာဖရာအကြောင်းကိုအမေသိချင်လိုက်တာအမေပြောပြပါလားသားကြီးရဲ့လို့စေရနာလေးပေါ်လာတော့မှဒီအချိန်ကမေတော်ကြီးတရားဟောရင်ရဒီဒီတိုင်းဆုံးမြတ်တာဗျမေတော်အာရုံပြုမေတော်ရဲ့သားတော်တို့ဆရာဖရာဒီဒီလိုလာရင်ကောင်းတော်မူခဲ့တယ်မေတော်ရဲ့လို့တညာလုံးသွေးစိမ်အနဲ့ဝေဒနာကြီးဂယုမဆိုင်ဖဲနဲ့မေတော်ကြီးနို့ဖို့ကြည်အောင်ကျေးဇူးဆက်တရားဟောကြားတော်မူပါသည်ပိဋကကြီးဂေါရမမြတ်စွာဘုရားရဲ့ဗုဒ္ဓဝင်ကိုရှင်သာရိပုတ္တရာဟောတဲ့အခန်းကတော့ဖြင့်ကျွတ်တူမြုပ်ခရမှာပါဗုဒ္ဓဝင်မှာတကယ်ဟောနိုင်မယ်ဆိုရင်တရားက9ညလည်းပြီးမှာမဟုတ်10ညလည်းပြီးမှာမဟုတ်ဘူးနောဒါကြောင့်ဘုဒ္ဓဝင်ဇလံဖရာလာချင်းကောင်းပုံတွေကိုဟောပါဗျာရိတ်ခန်းစဉ်ကစပြီးတော့ဓမ္မစကြာဟောသည့်တိုင်အောင်
ဒီလိုလာရင်ကောင်းမုံတွေကိုဟောပြီးတော့ဒီလိုလာရင်ကောင်းတော်မူခဲ့တယ်မေတော်ရဲ့တတော်တို့ဆရာဖရာစီဒီကုံဒီကုံတွေနဲ့ပြည်စုံတော်မူတယ်မေတော်ရဲ့လို့သူစိတ်အာနဲ့ဝေဒနာကြီးဂယုမထားပဲနဲ့ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏသမ္ပန္နောသူကတော်လောကဝိရုအလုတ္တရောကုရိတဓမ္မတာရတိသတ္ထာဒေဝမနုဿနံဗုဒ္ဓောဘဂဝါအဲ့ဒီလိုဂုံတော်ကိုပါဟောလို့လဲဆုံးပါလေရောမေတော်ကြီးသည်ဒေသနာဝတ္တနေသောတပတ္တိဖလေပဋိဌာဟိဒိဋ္ဌိနဲ့ဝိသိကိစ္စကွာသောတပန်ဖြစ်ပြီးတော့အပေတကားပိတ်ပါတယ်ခင်ဗျာဒီလိုသောတပန်ဖြစ်တော့တာကြီးပုံကြီးလုံးမကဘူးတရားဟောကလည်းကောင်းလိုက်လေခြင်းမေတော်တတော်ကိုဆုကမယ်မို့လားโอ้ตัญญาโลตวยเส้นนี่ตันทาระอมีสุกะมาพองัตตาจิเตยาขอยาโลแลปินมานิบาบีงัตตาจิเดมะกาโกหอรีนอกกะปาเรตังการองงาหายาโกแลอมีสุกะเมอมีโรปุณาตะทีญูมุตินอกกะตะตองตะไตปาโดเลอมีสุกะไนเนตาจิเยเมโรจิกะสุกะเมโซโรเมโรจิไตปอตะปิโรสุนเฉจีโรนิมีนิมีอเวโกပရိနိဗ္ဗာန်စံချိန်ကတံပီလေးပရိသတ်ရဲ့မေတော်ကြီးလက်ထဲပရိနိဗ္ဗာန်စံရင်ရင်ကွဲမှာသနာလို့တိုက်ပေါ်တဲ့ဆုံးချက်ပြုံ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 နဲ့ဘုန်းကြီးရဲ့သားကြီးကိုဆုံးကမယ်ပြီးတော့လဲဆွမ်းအမှုမောဒနာတရားတွေနာမယ်နဲ့ဆွမ်းချက်နေတော့ရှင်သာရိပုတ္တရာကိုရောကြီးကဖြင့်ဟဲ့ဤတော်ဆုံးနာပဲချင်းရှိပါလေမှန်လားပါဗျာအာယုံချင်းလင်းတော့ပါပါဗျာဟဲ့ဤတော်တော်တွေခေါ်လိုက်တန်ဃာတော်တွေအပရောက်လာတော့ဤတော်တော်တော်တို့သင်တို့ရဲ့အပေါ်၌ငါကိုယ်တော်ကျူးလွန်မိတဲ့ကာယကံဝစီကံမလောဟောကစီရဲ့သီခဏခွန့်လို့ကြတောင်းပန်ပြီယောယဟန္တာကြီးပြိမဲ့လို့ငါမာရာရှိသီခဏကြလို့တောင်းပန်နိုင်ရင်ခမရတို့ကျွတ်တို့တောင်းပန်တိုက်မတောင်းပန်တိုက်တောင်းပန်ကြရဲ့လားမထေအဲ့တော့မှမတောင်းပါလူကြီးတယောက်မှားနေတော့ကလေးတယောက်ကဘာကြီးခမရသိမ့်မှားတယ်ဆိုပါပြောဘာမှားပါလို့ခေါ်လဲငါလူကြီးတဲ့အဲလူကြီးမမှားတဲ့အတိုင်းလူကြီးမှားရင်ပြင်းကိုမရပါဘူးညာလူကလေးမတော့လူကြီးကပြင်ပွေးနိုင်တဲ့လူကြီးမရဲ့ပြင်းကိုမရပါဘူးဗျာတို့မထန်တော့ကြည်တရားတော်ပြည်သားကြီးငါမရရှိရဲ့ဒီခဏခွန့်လို့ကြလို့မိန်တော်မူလိုက်တော့တန်ဃာတော်ရင်ငိုပြီအိုးဘယ်လိုဩဝါဒကြီးပါလဲငါကိုယ်တော်မရရှိရဲ့ဒီခဏခွန့်လို့ကြတဲ့ဘယ်လုံးကမှမမိန်ဘူးတဲ့ဟောဒီဩဝါဒကြီးမိန်တော်မူရင်ဖြင့်တဏှာလောင်တော်ကြီးတို့ပြစ်ထကြတော့မထင်ပါရဲ့လောင်တော်ကြီးဘုရားဘယ်လိုမိန်တော်မူလိုက်တာလို့ဗျာဘယ်လိုမိန်တော်မူလိုက်တာလို့လောင်တော်ကြီးအပြစ်မရှိပါဘူးဟောဒီကြီးတော်လောင်တော်တွေကအပြစ်ရှိပါလိမ့်မယ်ဗျာလောင်တော်ကြီးဗျာမမိန်နေတဲ့ဩဝါဒကြီးမိန်တော်မူလားကြီးလားလို့တန်ဃာတော်ကြီးငိုကြတော့ဟဲ့ဟဲ့မငိုကြနဲ့မငိုကြနဲ့ဒီခညာဒီခညာကြီးတော်လောင်တော်တို့ငိုရမယ့်အချိန်မဟုတ်ကြတော့ဘူးတတရားဆိုင်ရောက်နေပြီဗျာစတုထဆက်ဝင်စားနေပါပြီဗျာလို့မင်းဖြစ်ရင်းနဲ့ရှင်သာရိပုတ္တရာကိုရောင်မြတ်ကြီးဒီစတုထဆက်ဝင်စားပြီးတဲ့နောက်ဆုံးစတုထဒဏ္ဍင်ပရိနိဗ္ဗာန်စံမြန်းတော်မူပါသည်လှုပ်တော်မူပြုရှင်းဆုံးလားဘာလို့ညီတော်တော်တော်စု
老老一生为啥都没拉片高丽烟片被他们家的路妈妈我吃下我们家的高牛不高丽烟片没事的不然老老一没事的咕噜了没来巴黎哟当家荣啊呀我们呢他们呢够他修个了他多一比个家老老一哦老老一不呀他们的地上把我爷爷死死地比他们比了片我过着就老米的该让我自己们老干比看见了白楼他妈妈没不得偶尔让你没那么个的过啊老老几都别他的肉没输的地方里也跟你哭着啪好的你和老老的别他的比那啪他出个那泡沫罗里的他修修难了他出个老老几也引发不灭那暗路他出单阿罗里个老老几也起不完了那堵路那里压力的那不路老老几好大我提下这就会杀死的牛干的比较老老鸡没把一场提案来补的好的你都老老的一场的比较漂亮老老鸡漂亮大我提下这就会杀死的牛的漂亮家路西边片电动也三亚鸡被他给家走电动也老婆里边满的一开路本来让他发的抓不拉他动的苗族苗族这个这个嘛阿弥陀佛路西一片老老鸡好的你和老老鸡白露露比如阿弥陀佛阿弥陀佛第一个老老鸡我等他的片老老鸡他比如偶尔的比如母吧偶尔的片呢当阿老鸡我偶比如我你家的阿弥陀佛了耶ที่ยานาบริกาเยมหาปฐวีมีสีก็เลยโอเดนสักแก่ตัวมีหิโลอัตตมสีก็เลยสีตะแก่ตัววันเนี่ยจีกวยเลยอธิอมันเนี่ยตระตะตะวิกาลิทุศีตาริปุตติยากุรอมยาปรินิพพานปิฎอมุโนสงนายภีสนะก็ทิปัลลิจောက်ลำเวสีတော့老马汉到街地末也查老到古米沙老米路亲里啊好地皮啊下来里铁瓦都在这里都好那是里路里他来都天天你睡啊大海位压力公那里这个都马哈巴出于面积老来的带宝马孙千里的没多久烂了啊喽不要不要不要老来的你们连一个片这边的黑来空那么路哎你丢空那么路吧啦我大一个来等下路对着你安排到你啦我大姐个了等下楼被满他楼哎表妈妈好苦免个了楼带我弟来我大姐两多肉妈妈呗我大姐多哈比多我阿贝欧妈呗呢带过个新笔了带包要做大肉你送那对嘿大肉你送那八肉没多几个没老老一般的你可以走为了那年的大爷啦年了的你老老年老多的的啦嘿哦没多几大多几没洗多不露皮来也没多几都看皮下肉没可如那带路啊皮特么拉呗呢三叉肉嘿大老嘞没人家没叫啦没闹闹一般的你这种你个脸露露面烂瓜的一个烂
哦，没必要来，没必要给啥。阿里表演了，妈喂，没着急面拿起来，拿着急面拿起来呢，没比拿着急白露阿皮皮阿娃没着。没着急，没着急，还表里，那地他比着的那头嘛都没着急。妹妹大姐不不得大理，不理你把表皮没着急，哎，嘿，不理你把表皮输了八路，哦，那道路阿靠阿偏，不理你把表的。没有路阿靠阿偏的，妹妹大姐不不得大，妹妹。白老爷，阿怎么洗着屋路了？没来巴黎哟。那那派人来背路，没路家里面一家看愁。哎，好嘛好嘞，伢娃们那么多的要的，表姑娘比亲妈耶。我大姨嫂嫂个这样好你的嘞，阿苦不离那把酒对不对？哦吼，地瓦比，妹妹地瓦比，大姨个鸡牛满地路送干么？这样难为呢？没老姨鸡牛满地路，哎嘿，好巴比，鸡咋你家咋呢？猪瓦耶？没老姨个咋你家咋呢？猪瓦耶？没老姨，这个咋鸡咋阿的阿呀查那模糊？可是呀没哎呀他那来不不没着急。没没打着一位比着修啥什么欧龙没那么来的。没着急再看那位。打着急又跟那被高原啊干嘛的个来压路。面打着好说他的北方咋里乱起来个人过吧。阿鲁压路。Hello， 不要不要不要！哎，鸡杂毛学人来弄了一手没路，今天的路就完完了。我听了路，我大姨建议你拿皮巴西罗，我大姨建议你拿皮巴西罗，那葡萄里来那欧山。Hello， 谁看到你完了？那靠那里那隔壁的那个里那吵，为了脱离阿爹手上那对阿里欧么拉路，金巴哥好隔壁的那个里那皮，不为困难面死的欧么拉路，搁这那片罗里边上来，七片罗里边上来呢，为了欧么路的路的有了困难的欧么面亚罗的皮。好多吧，哦，我听那路真的那么好多吧，哦，他把你雇佣的那片了，那罗伊那比多好我了，那比多好我了，那罗伊，我不得干，哦，那罗伊耶，妹妹可怜的他比多土吧，哦诺啦。哭着你阿美哥的孙子也得他哭到妈妈碰杯去了。阿美哥的孙子我们三千龙啊大姨阿美别多阿美听话耶。大姨阿美哥的人啊大姨家人了。大姨呢被路面骗你吧嘞。阿美哥的人啊大姨孙子千龙路孙子欠你的。宝鸡来打哭着宝鸡的大姨母阿妹那么来来亲那妹妹来要个东西哭下的大姨这家妹妹东西哭下的大姨阿妹的姑姑的别妈妹妹的个东西哭下的大姨好的大姨宝鸡路那个也好别妈的阿妹你也比哭着嘞，宝鸡把嘞，非要阿妹逼到我们了，大姐。
အမေဘယ်လိုလုပ်ပြီးတော့ဖြေရပါမလို့သာတော်ကြီးဥပတိတ်ကအိုးသာတော်ကြီးရဲ့ခေါ်နေတာထူပါအောင်တော့လားသာကြီးရဲ့အမေဖြေလို့မရပါဘူးရဲ့လို့သူတို့ပုံလေးမှအနေအားဖြင့်အစစလောစစီစလောဟောစာစုဥပ္ပလူဟန်တေမြုံဆရနောဟောပုဏ္ဏစောဟောဒေဝဟောစာရောအဟာပုဒ္ဒရောကုမာရောအိုနောအမေလေးမွေးရှိပါရဲ့တာရီသက်လျာတာရီပုဒ္ဒရာအစစလောဟောခောဟိမယအောဟိမယသာရိပုတ္တေသမဒုက္ခဒေါမနကဥပယသ31မိစီလုံလာတဲ့ဟောဒီဒုက္ခကောင်မကြီးကိုသမလီအမေဝိဒမိစီတောင်းနေပြီငါသာကြီးထပ်ပြီးတော့နှိမ့်တော်မူပါဦးတော်လားဇူလီနေနာဇူလီကလောဟောဇာလီနေနာဇာလီပရဏောတော်ရာဇတိစေနပါရိနိသောရောအဟာပုဒ္ဒရောကုမာရောအိုလိုအမေလေးမွေးစေပါရဲ့တာရိသလျာတာရိပုဒ္ဒရာဇူလီလင်နာကလိကတခြနာတိစေဟောပါလေရဲ့ကာလောဆောင်မေရောဣနာဒီနဇိနေတဝထေထေမဟာပိရောအမေအမကြရပါသဝရရှင်သာရိပုတ္တရာကိုရုံးမြတ်ကြီးတရားဟောကောင်းတယ်လို့သူများကြီးပြောတာကြားဘူးပါရဲ့ငါသားကြီးရဲ့တရားကိုအမေတခါမှမနာမိခဲ့ဘူးအမေနာကြီးအဲ့ဒီတုန်းကကောင်းလာခဲ့တဲ့သားကြီးရဲ့အခုတော့ငါသားကြီးတရားဟောနာရမှာအမေငိုရပါဘောလားအမေဘယ်လိုလုပ်ပြီးတော့ကြည်ရပါမထုံးရလို့အကြီးဂျဟနာကြီးရဲ့မိခင်ဖြစ်ပြီးတော့ဆုံးကလေးတထမ်းမှမကလရသင်္ကန်းလေးတစုံထီကလေးတစ်လက်ဖနာကလေးတစ်ယောက်မှလည်းအမေမလူစားလိုက်ရအမေပုံတော်တစ်ထင်းမျိုးမဟောရီသားကြီးပြန်ကြွလာတဲ့ချိန်ခါမှာအမေရွှေရောင်းကြီးဆောက်ပြီးတော့ကိုယ်ွက်နိုင်ပါရဲ့ခုတော့လေကြောက်တဆုံမိတရောင်နဲ့မှမကိုးွက်လိုက်ရလေချင်းအမေမကြည်နဲ့နိုင်ပါဘူးရဲ့လို့နတ်ပါရီခဏခဏဟောပြောပြတာဆုံဆုံမနေတဲ့အမေသားကြီးရဟန်းတော်ကိုနိတိဓာနီသင်္ကန်းတထဲဆုံးတနကုမတော်ရာလူဒနောမမူလိုက်ရလီလာသာတော်အရှင်မြတ်ကြီးဖရာအမေဘလုံးမဝတရားတွေမကြည်ဘူးတညာလုံးတရားတော်မာတွေပြနေလို့ဒီယောဂကြီးနဲ့သိမဲ့ဆိုတာအမေမသိပါဘူးဟောဒီယောဂကြီးနဲ့သာသိမဲ့ဆိုတာအမေသိရင်ဖြင့်အမေတို့မြို့မှာရှိတဲ့ပုံတော်ဆရာဝန်ကြီးခေါ်ပြီးတော့ငါသားကြီးကိုအမေလေးဆေးကလေးတလူလုံးမှမထိုးလိုက်ရဆေးကလေးတစ်ခွန်းမှမတက်လိုက်ရလို့အမေဝတရားတွေမကြည်ဘူးတာရီဝတရားတွေမကြည်ဘူးငါသားကြီးအနဲ့သွေးစိမ့်နေအမေတစ်ဆက်မှသုံးမပြစ်လိုက်ရငါသားကြီးကိုရင်ခွင်နဲ့ထားပြီးတော့အမေမပြုစုလိုက်ရပါလားသိလိမ့်မယ်ထင်ရင်ဖြင့်အမေရင်ခွင်နဲ့ထားလို့ငါသားကြီးရဲ့အသက်အမေရင်ခွင်နဲ့ထွေးရင်အမေကျေနပ်ပါရဲ့ခုတော့လေကိုအင်းရောက်ပြီးတော့အမေကိုတရားလက်မှတ်နေပြပြီးတော့ကမအပေတကားပိတ်အောင်တရားဟောတဲ့သားကြီးကိုမှအမေအသက်မပြေလို့အမေပဲလို့နီးနေမှမကြည်နာနိုင်ပါဘူးသာတော်ကြီးအမေပဲလို့ဆုပြီးတော့ဖြေရပါမလုံးရလို့ဂေါရီယာအနှစ်လရှိညာသူလေးအနဲ့ယောဂမြားကို
นากอริยตมะอจ่อปุ้งนรอรื่นเนมาหำมะเลมกูซาละยาลีลาตารออศีเมียจีพะยา ยุคกลัจจีกองเยเชยแห่ปัดตี้ลุหอยตารอยยุคกลัจจีกวนเมกองเนี่ยไต่ไล่มะกွယ်ลุยุคกลัจจีกองเนี่ยซุซองซองไต่ดอเมรอจีตริธามะปอตริธามะปอเตยุคกลัจจีลุลุแล่ๆมะลุเนี่ยดิตอจาลุนะเปมาตระวาริลาเลอุ้มแมยุคเป็ดซินเป็ดหมู่อกูกွယ်ขั่นนี่บ่อุ้มแมเมรอจีเย มาละบ่ะเผียตะบี้ดอมมาตีบ่ะเด้อเผียอัจฉริยะรู้เสียรู้สู่ดอมูจะซ้ําบ่าวเผียทีโลปริณิพพานมาสังเกตมาเตยเพิ่นตองมานัตตะยะเปมมาดิลารากูตุ้ยยาทะเพิ่นเสียคู่โลปริณิพพานสังเกตสู่ดาเมียตีจะเองเพิ่นโฮอัจฉะกะนัตตะยะเปมมาสู่ดาเมียเปียวมาตัดละเลยมาสู่ดาตะบี้ดอมมาตีบ่ะเย ที่เรามุจาบ่าวพะสวยเดลุ้งโนจีไม่ปี้รอจิ้งนี่ตะโลจีวาล่ะพะตะบี้ดอเวโลนี้เนมารีสีรุสีแกจีไม่ปี้เยไหนมาบุเยลุอ๋อตําหมองเยเรมาตะเลลูกะเลตารอจีโอ้โหอุปติตําหมองเย มุ่งมีเก่งเงี้ยยี่ยอสิงูวันนี้สิบาลุดีดีเนี่ยยี่อเมียเสียไม่จ่าดอกมูลุเอาไม่ได้ไปไหมลุอเมลีตาเลยอกตะมีตรงยอกตาตะมีคนยอกโกรธมาพยาลองมาไล่ตัวเดโซบี้ดอกอเมดอลลาร์ที่พินเนลุเนี่ยยี่กระเซ็ดมาไม่จ่าแกบูบาบู อคูรอโนโบจิอองเจซูลาปี้รอซะงัตตาจีเตยาฮ้อลุอเมเตยาตะวันโมยาวาฮ้อละตาจีเยมุ่งมีเก่งเก่งเมียยอฮ้อสีงูกาจีสีบาลุดีดีเมียเยคุยยังงานวงตามองโมลุฮุนดาเนปิมังมาจี เออมาเป็นมังมาบีลูกะเลยเออขมะลีอเมยเนี่ยชักกั่วปี้รอเตยะจีเยเลยอเมยเนี่ยชักกั่วปี้รอเตยะจีเยอเมผีลุไม่ย่อบากูตีบะบีตีบะบีอะคูรอนักกาจีอเมโกมะตะนาลุปิดตัวดาโม ตาดิเมมาวารีนวยอายุมาอวิเมตัสสุตาศีลหันตะขึ้นจองล้วนเสียสิมีก็อะคูรอเตกาลีมาอลุปุเอาอเมลาปิ๊ดลุกตาเนี่ยตูบาเยอเมติบาวีอุปติตายะ ปรมเมสีนาวัสนะช่วยเด้องาอเมโกธรรมะยิกะเมขะปาอรหัมมะทิมาอรหัมมะทิมามรณะปิโตกะตะต่อจองปูยะวาอลีลีนะขะยะรอเมกวยเอหัมมะเมนติหิเปลุมอฮอ มิสัตตะเสซอฮออลิตาซอยีโกรอฮออัลลออัลลอนะเมียฮอฮออไอเอเมเมียไฮลีจีอะบิบะลูนีเนมาพีโลไม่ยาบาวูเอเตจุเสยกองเนอนิสสะตะโบเตยารีบาลา ชะฮานาจีเอ้จั่วลาโลมากูมีเกญีซังกะลีตะทักกะยะอ๋อมะไซเนอาบาลีมะรณะชิเตเมซงกะเวลีเนมามะจีนะไนมะกู
ရက်ဆက်လိုက်တာရက်ရက်ဆက်ဆက်ကြီးခေါ်ရကြပါပြီရဲ့ဩအနိစ္စအနိစ္စဝိဇနာဟုထိတ်စရဓမ္မအေးကတိသအသေးမကြီးရှင်ညလို့တသရရမယဟနာသံဃာမတိန်နာခန္ဓာသိရှာဝေါအင်းကြီးရရမအင်းကြီးရဆမရင်ငါသားကြီးကြီးစာဝကြွပေးမယ်လို့အမေမငိမ့်နိုင်ပါဘူးမြေမထိတ်ဦးပကကျူဟူတဲ့ကျေးဇူးအရှင်မွေးမိကေမတရားအကွာ၍ဘာသာမရှိဆွက်ကန်ကြီးတဲ့ဒိဋ္ဌိအယူသမရတိသာဘောင်မစ္ဆာဒိဋ္ဌိကောင်းပါကြီးအပေရကားပိတ်အောင်နှုတ်ဘူးကြည်အောင်ကျေးဇူးတွေဆက်သွားတဲ့တာကြီးမို့အမေဘယ်လိုလိသမငါတာကြီးကိုမပြည့်ရနိုင်မှဘူးရဲ့လို့ဒိဋ္ဌိအယူလွဲမသူမစိရလာလဲအဖေဘဂဝါဖယောဟာဒီတနာကြာပါတရားဓမ္မလက်သစ္စာကိုမတအမိညာခင်ကြီးလေတီးရလေအောင်ဟောပြဆောင်းလေးဆွေဖောင်းမဲ့ခင်ဝိစံကြွမြောဟောင်းနိဗ္ဗာန်လောက်ပါလေယဟမြရှင်နောသမယဟမြရှင်ဟမလေးအမေတားပြီမေမရတော့ပါဘူးတလို့မရမယ်အတူတူမို့မတားသာတော်ရှာဖို့အမေတားဟာဖယားတွေအဆူဆူပဲမြတ်ဖို့ရှာတဲ့နိဗ္ဗာန်ကိုစိတ်ကြောင့်မဟုတ်လို့ရဲ့ကွယ်ဟမမင်းမြတ်ဆုံးကြွားလို့သွားဟာအမေမရောပရိရိကွာဟာဟိုဤတာတော်ကြီးကိုတော့အလုံးအလုံးဘလအငူတကူဗျမေတော်ကြီးမေတော်ကြီးဧသာကြီးမေတော်ကြီးဒုက္ခရောက်ပြီဘူးလားဒုက္ခရောက်တဲ့ဘောမေတော်ကြီးမေတော်ကြီးလို့ငိုပြီးတဲ့နောက်ဆုံးမေတော်ကြီးကရွှေပြတ်တာ900ငွေပြတ်တာ900ဆိုတော့မေတော်ကြီးကပြတ်တာ1000လက်တွေကပြတ်တာ1000ဆိုတော့ဟောသားတော်ကြီးရဲ့ယုတ်ကလအနောက်ဆုံးပြတ်တာ1000ဖြင့်ပူဇော်လိုက်ရပါတယ်ဗျာအေးလူငယ်တွေမှတ်စားမှတ်စားဟေ့ယဟန္တာကြီးကောမှမိဘကျေးဇူးကိုဆက်ရင်တို့လူငယ်ရေစားထိုင်မစားထိုင်စားကြဟဲ့မသေးခင်ကျွေးကြပေမမငူနဲ့အပူပဲချုံမသေးခင်တော့မသက်သာပါဘူးရော့မြို့စို့ကြီးများများလွန်အိမ်ကအလကားနေပြီးကလေးထိမ့်မော်မရဘူးမသက်သာဘူးလူကြီးတွေကသူတို့မျက်နှိမ်မျက်နှာကြည့်စားနေရတဆို့တဲ့ကောတလအိမ်မက်ကသူတို့မီစားမသေးခင်တော့ဒီတိုင်းမသေးသွားရင်တော့လှုပ်ပါဘူးဓာတ်စာလေးအနာနာချလို့အမေနဲ့တဲ့တဲ့ထင်လို့သမီးဆရာဦးမေးပြီးတော့ဝဲလာတယ်ဒီတိုင်းပေမဓာတ်စာကြီးအဲလူမမာကြီးဟိုသေးနေတဲ့လူကြီးကစားလိမ့်မဟဲ့အသက်ထွက်အောင်သာထိုင်ကြည့်တော့တို့လူကြီးကလူပြက်တွေပြောတယ်လို့လူပြက်တွေကပြောတယ်မင်းတို့မင်းကြီးတနာတယ်တဲ့ဘာကြည့်လို့တုံးဆိုခုခေတ်ပေါ်နေတဲ့ဖွာလူကြလေးတစ်ခွန်းလောက်တောက်မသွားရရှာတယ်တို့လူတွေလည်းဒီတိုင်းဖြစ်ဒါကြောင့်တရားနာသေတ္တာကြီးမသေးခင်ကျွေးကြဆောင်မှာသေမငိုမနေပါနဲ့မိုင်လာကြီးသားကြီးမကောင်းမူလားကြီးသားကြီးဒါကြောင့်တရားနာပြိတ္တာကြီးဟောသတ်သမီးခုနှစ်ယောက်လိုက်သွားတုန်းကဒေါသဖြစ်နေလို့မျက်ရည်တစ်စက်မှမထွက်တော့လဲသားတော်ကြီးတရားကိုနာရမှအပေရကားပြိမှမျက်ရည်ကြရသဖြင့်တရားနာ၍ငိုရသည်ဆိုတဲ့ဇတ်တော်သည်ဒီကနေ့
တရားနာပရိသတ်တခုံတိုက်ရှိတောင်မူမြို့မှာငါးရမြောက်နောက်ပိတ်ဆုံးတရားဝဲမှုအားခဲပြီးမေတ္တာပို့ကြစို့ကဲဆိုသာပရိသတ်တကဘာလုံးမှာမြတ်တတ်တာသံဃာကိုစိတ်မြဲပါစေအလုံးကိုယနေ့ကကြွရအောင်လာကြတဲ့တရားနာပရိသတ်ကြီးချမ်းသာကြပါစေအလုံးကိုယနေ့ညကြွရောက်လာကြတဲ့တရားနာပရိသတ်ကြီးကျမ်းမာကြပါစေခမည်းတော်တော့ကြုတ်ကြောက်ပြီးနောက်လာရမှာတော့နိုင်ပြန်တစ်ချက်ခွဲတော့မှချမ်းသာနဲ့လည်းကုတ်ကဇွတ်ထိုင်နေတာပဲကိုင်ကိုင်ကိုင်အိမ်ပြန်ဖို့မယ်ဗျာအတ္တကေဟေပြောသမျှဟောသမျှတင်းကသဘောမကြပဲအပြည့်တွေ့ခဲ့လျင်ချိန်ရင်နေဖို့မုန်းစိတ်တွေပြစ်ပြသည်သည်သောမိမိတို့အင်္ဂယဌာနသို့နိဝတ္တတုသိခရွေးသာပြန်ကြပြီတော့နိဝတ္တတုမေတ္တာယုပခာဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရကမြန်းစီရောจิตတော်ဆွေကလျံပြီးကိုယ်စိတ်နှဖျားချမ်းသာစွာဖြင့်မန်စွာမနေပြောင်းပါလေတော့ပြောင်းကြစီကုန်သတည်း